ဘဝတွေချင်းချင်းဒုက္ခဖြစ်ချင်းကင်းလို့ပါသည်မာတန်ယထာနိယပုဒ္ဓမိခင်ရင်တွေ့တာငယ်လေးပမာနွေထွေးခြင်းနာရှိလို့ပါသည်သူတပါးအပေါ်၌အမျက်ထွက်ချင်းကင်းလို့ပါသည်သူတပါးအပေါ်၌ပြစ်မှားမှုမဖြစ်လို့ပါသည်